မင်္ဂလာပါခင်ဗျာဒီ UB ရုပ်မြင့်သံကြားနေပြီးတော့စနေနေ့တိုင်းအပတ်စဉ်တင်ဆက်ပေးနေတဲ့ပြည်သူစစ်သားပြောစကားအစီအစဉ်ကနေတော့ကြိုဆိုပါရစေ။ဒီတစ်ပတ်ပြည်သူစစ်သားပြောစကားအစီအစဉ်မှာစစ်တပ်ထက်ကနေပြီးတော့ CDN လှုပ်ထားကြတဲ့ဗိုလ်ကြီးထက်မြက်ဗိုလ်ကြီးစာနေအောင်လို့ရဲ့လက်ရှိလက်တလောအနာဖိဆက်မှုနဲ့ပတ်သက်တဲ့အကြောင်းအရာတွေတော်လှန်ရေးနဲ့ပတ်သက်ပြီးတော့လူငယ်တွေဘယ်လိုလောက်ကင်ဆောင်ရွက်ဖို့လိုအပ်တယ်လဲဆိုတဲ့အကြောင်းအရာတွေကိုဒီကနေ့စကားဝိုင်းမှာဆွေးနွေးသွားကြမှာဖြစ်ပါတယ်။ပထမအဦးဆုံးအနေနဲ့အသိပေးချင်တာကဗိုလ်ကြီးထက်မြက်အကြောင်းပါ။ဗိုလ်ကြီးထက်မြက်ကဒီ CDN လှုပ်လာခဲ့ပြီးတော့မီဒီယာစာမျက်နှာတွေပေါ်မှာပေါ်လာခဲ့တာကတိတ်တော့မကြသေးပါဘူး။ဗိုလ်ကြီးထက်မြက်အပြင်နောက်ထပ်ဗိုလ်ကြီးစာနေအောင်သူတို့တွေရဲ့လုံခြုံရေးဒီရုပ်ပြလို့ရတဲ့အနေအထားမျိုးမဟုတ်သေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီစကားဝိုင်းမှာသူတို့နှစ်ယောက်ရဲ့ရုပ်တွေကိုထုတ်ပြတော့မှာမဟုတ်ပါဘူး။အဲ့တော့ပထမအဦးဆုံးအနေနဲ့ကျွန်တော်မေးချင်ပါတယ်ဗိုလ်ကြီးထက်မြက်ခင်ဗျာ။ဗိုလ်ကြီးထက်မြက်အနေနဲ့အခုလက်တလောဗိုလ်ကြီးထက်မြက် CDM လှုပ်လာရတဲ့အကြောင်းရင်းဘာကြောင့် CDN လောက်ရတယ်လဲဆိုတဲ့အကြောင်းအရာကိုပထမအဦးဆုံးအနေနဲ့မိတ်ဆက်ပြောဆိုပေးစီလို့ပါတယ်ခင်ဗျာ။ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာ။ကျွန်တော်ကတော့ဗိုလ်ကြီးထက်မြက်ပါ။အဲကျွန်တော် CDN ဆက်လုပ်တဲ့ရက်ကတော့ဗောနော်။ဟိုဟာဇွန်လ10ရက်နေ့မှာကျွန်တော် CDN ဆက်လုပ်ဖြစ်ပါတယ်။အဲဘာကြောင့် CDN ဆက်လုပ်ဖြစ်တာလဲဆိုတော့ပြောရရင်အဓိကဗောနော်။ကျွန်တော်တက်မတော်အနေနဲ့ဒီပြည်သူပေါ်ထားရှိရဲ့သဘောထားတွေအဲဒီညှပ်ပန်းနှိပ်စက်တက်ဖြတ်နေရတွေကိုကျွန်တော်မျက်စိရှေ့မှာမြင်ခဲ့ကြုံခဲ့ရတယ်ဗျ။ဒီကျွန်တော်ကိုယ်တိုင်လည်းအဲ့လိုနေရာတွေမှာတာဝန်ပေးခံရမှုတွေရှိပါတယ်။အဲ့အချိန်မှာကျွန်တော်တာဝန်ထမ်းဆောင်နေတဲ့တပ်မတော်ကြီးရဲ့ပြည်သူပေါ်ထားရှိတဲ့ဒီသဘောထားတွေလောက်ရက်တွေအဆိုးဆုံးကတော့ပြောဟိုဘယ်လိုပြောမလဲဒီကလေးလူကြီးမရွေးပေါ့နော်လူသားချင်းစာနာမှုမရှိတာတွေညှာတာမှုကင်းမဲ့တာတွေကျွန်တော်လက်မခံနိုင်လို့အဲတရရဲ့တစ်ချိန်ချိန်မှာပေါ့နော်ကျွန်တော်ဒီလိုမျိုးပြည်သူလူထုနဲ့ထိတိုက်တွေ့မဲ့အကြောင်းအရာတွေကိုကျွန်တော်မလုံနိုင်လို့လက်မခံနိုင်လို့ကျွန်တော် CDN လောက်ဖြစ်ခဲ့ရတာပါဟိုတနည်းပြောရင်ပေါ့နော်ကျွန်တော်အားနေတဲ့အမှန်တရားပဲဖြစ်တဲ့ပြည်သူနဲ့တူရက်တကယ်ဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့အာဒီကနေ့မှာဗိုလ်ကြီးထမြက်ဒီစစ်သမားလာ26ရက်နေ့မှာပြည်သူတွေကိုအတီးပေးခဲ့တဲ့အကြောင်းအရာရှိပါတယ်ဒါကဘာလဲဆိုတော့မဆုသစ်ဒီဗိုလ်ကြီးထမြက်ရဲ့ဇနီးဖြစ်တယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ဒီကနေ့မှာတရားဝင်အတီးပေးခဲ့တယ်ပေါ့နော်အဲ့တော့မဆုသစ်ကဗိုလ်ကြီးထမြက်ကိုဘယ်လိုပုံစံမျိုးဒီ CDM မှာပါဝင်လာဖို့အတွက်ဘယ်လောက်ထိပံ့ပိုးကူညီပေးခဲ့တဲ့ဇနီးကောင်းတယောက်ဖြစ်တယ်လဲဆိုတဲ့အကြောင်းအရာကိုလည်းပြောပြပေးစီလို့ပါတယ်အဲကျွန်တော်ဒီ CDN လောက်တဲ့အချိန်မှာပေါ့နော်အဓိကအရေးပါရရောက်တဲ့လူဆိုရင်ဒါကျွန်တော်ဇနီးကိုပဲပြောမှာဖြစ်ပါတယ်ဒီဒီကျွန်တော်တို့ပေါ့နော်အထဲမှာရှိနေတဲ့အချိန်တုန်းကဒီအပြင်ဘက်မှာဖြစ်နေတဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကိုယ်တွေမမြင်ရတာမသိရှိရတာရှိတယ်ဗျဟိုတည်တင်းအမောင်ချခံရတာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့လိုအချိန်မျိုးမှာကျွန်တော်ဇနီးအနေနဲ့ပေါ့နော်နေ့စဉ်နဲ့အမျှဒီအပြင်မှာဖြစ်ပျက်နေတဲ့ပြည်သူလူထုကိုဒီလိုမျိုးစစ်တပ်ကနှိမ့်ဆက်တာတွေညှဉ်းပန်းတာတွေကိုနေ့စဉ်နဲ့အမျှကျွန်တော်ပြောပြရတာတွေရှိတယ်အဲ့နောက်ဆုံးကျွန်တော် CDM လုပ်ပြီဆိုတဲ့အချိန်မှာတော့ပေါ့နော်ကျွန်တော်ဇနီးအနေနဲ့အဲသူတူတူတယောက်ထဲလိုက်ပြီးတော့ဆောင်ရွက်ရတာတွေရှိတယ်ပေါ့နော်ဒီကျွန်တော်အမှန်တရားပဲရက်တီကိုဆုံးဖြတ်ချက်ကိုပုံမခိုင်းပါစေအောင်လို့သူဘက်ကနေတိုက်တွန်းနှိုးဆော်ပေးခဲ့ရရှိပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဗိုလ်ကြီးထမြက်အနေနဲ့ဒီ CDM မလုပ်ခင်မှာကျွန်တော်တို့သိရတဲ့အကြောင်းအရာဒီဗိုလ်ကြီးထမြက်ကတင်းတန်းတက်နေတယ်တင်းတန်းတက်ပြီးတော့ပြန်လာတယ်ပြန်လာပြီးတဲ့အခါမှာဒီဆန္ဒပြပွဲတွေကိုဖြိုခွဲပြီးတော့ပြစ်ခတ်ခဲ့တဲ့တာဝန်ကိုယူခဲ့ရတယ်ဆိုတဲ့အကြောင်းအရာတွေကျွန်တော်တို့သိပါတယ်အဲ့တော့ဒီကိစ္စကိုဗိုလ်ကြီးထမြက်အနေနဲ့နည်းနည်းလောက်ရှင်းပြပေးစုလို့ပါတယ်ဆန္ဒပြတဲ့ပြည်သူတွေကိုဘယ်လိုပြစ်ခတ်ဆောင်ရွက်ခဲ့တယ်လဲဗျာဟုတ်ကဲ့ခင်ဗျအဲဟိုပါပေါ့နော်တရက်မှာပေါ့ကျွန်တော်ကိုဒီဆန္ဒပြပွဲမှာထိန်းသိမ်းဖို့ဆိုပြီးတော့ကျွန်တော်ရဲတပ်ဖွဲ့နဲ့အတူထိန်းသိမ်းရမယ်ဆိုပြီးတော့ကျွန်တော်ဦးဆောင်တဲ့တပ်ဖွဲ့ကိုတာဝန်ပေးလာတယ်ပေါ့နော်အဲအဲ့ချိန်မှာကျွန်တော်လုံးဝကျွန်တော်ဆုံးဖြတ်ချက်ချမိတာပေါ့နော်ငါဒီအရတော့ထိတိုက်တော့တွေ့လာပြီငါမလုံးဆောင်လို့လည်းမရဘူးပေါ့ဒါပေမဲ့ငါနဲ့ငါတပ်ဖွဲ့အကြောင်းမလို့ဒီပြည်သူအနေနဲ့ဘာမှတူတူတယောက်မှဒီအသက်အန္တရာယ်မထိခိုက်အောင်ငါလှုပ်ဆောင်မယ်ပေါ့နော်ဒီရက်ကိုငါရအောင်ကြော်ဖြတ်မယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ခဲ့တယ်တကယ်ဖြစ်တဲ့အချိန်မှာလဲပေါ့နော်ဒီကျွန်တော်တို့ကိုဒီပြစ်မိတ်ပေးရပေါ့နော်အရာရှိကြီးတူကပေါ့နော်သူပါဝင်ကျွန်တော်ရဲ့နောက်ထပ်ဆရာကြီးတယောက်ရဲ့ကိုအဲပြစ်မိတ်ပေးတယ်ပေါ့အဲကျွန်တော်တို့ကတော့ဒီသူကဟိုမိုးပေါ်ကိုထောင်ပြီးတော့ဖောက်ပေါ့ထောင်ပြီးတော့တနက်ကိုပြစ်ပေးပေါ့နော်အဲသူကတော့လိုရင်လိုရသလိုသူကပြစ်မယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကိုညွှန်ကြားခဲ့ရရှိတယ်အဲအဲ့အချိန်မှာပေါ့နော်ဒီကျွန်တော်ဘာတွေတက်နိုင်ဆုံးလုပ်ခဲ့လဲဆိုတော့ဒီ तू မပစ်ခင် तू ကတကယ်ချိန်ရွယ်ပြီးပစ်တဲ့လူဖြစ်တဲ့တော့ပေါ့နော် तू မပစ်ခင်ကျွန်တော်မိုးပေါ်ထောင်ပြီးတော့အရင်ဆုံးပစ်ရတာရှိတယ်အဲကျွန်တော်ပစ်တဲ့အတန်ကိုကြားပြီးတော့မှပြည်သူတွေကရှောင်တိန်ခွင့်ရအောင်လို့ပြည်သူတွေထွက်ပြေးသွားရအောင်လို့လွတ်မြောက်သွားအောင်လို့ဆိုပြီးကျွန်တော်လှုပ်ဆောင်ခဲ့ရရှိတယ်ဒီအဲ့မတိုင်ခင်မှာလည်းကျွန်တော်လက်လန်းမိတယ်လို့ပေါ့နော်ပြည်သူတွေတဲ့ကျွန်တော်လည်းသိတယ်အတိမိတ်ဆွေတွေကိုကျွန်တော်အဖုန်းနဲ့စာနဲ့ပို့ပြီးတော့ကြောင်းကြားတာမျိုးတွေရှောင်တိန်လို့ရအောင်လုပ်ခဲ့တာလည်းကျွန်တော်ရှိပါခင်ဗျကျေးဇူးတင်ပါခင်ဗျโอเคဒါတော့ဗိုလ်ကြီးထမြက်ရဲ့လက်တလုံးမှာ CDM စဝင်လာခဲ့တဲ့အချိန်မှာဘယ်လိုပုံစံမျိုးတွေဆုံးဖြတ်ခဲ့တယ်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်
အပထမဆုံးစနေနဲ့မေးမြန်းခဲ့ပေးတာပေါ့နော်ဒီအာနာတိန်နဲ့ဒီစစ်တပ်ကစစ်ခေါင်းဆောင်ဗိုလ်ချုပ်ကြီးမဲအောင်လိုင်အခုနောက်ပိုင်းပြောနေတဲ့မိန်ကုန်းတွေကိုအာဗိုလ်စာနေရောဘလို့တုံးတက်မိတယ်လဲဘာကြောင့်လဲဆိုတော့အာအာနာထိန်ပြီးတော့ရွေးကောက်ပွဲပြန်လှုပ်ပေးပါမယ်ဆိုတဲ့ပြောဆိုမှုဆိုတာထက်သူမိန်ကုန်းတွေမှာနောက်ပိုင်းနတ်စကရဲ့အစည်းအဝေးတွေမှာပြောလာတဲ့အနေထားမျိုးတွေကိုကြည့်မယ်ဆိုရင်ရေရှည်ပလန်အုပ်ချုပ်ပြီးတော့အာလောက်ကန်ဆောင်ရွက်မယ်ဆိုတဲ့အကြောင်းအရာတွေပါလာတဲ့အငွေအသက်တွေရှိလာတယ်။အဲ့တော့အဲ့ဒီပုံမှာဘွေးစာနီအောင်ဘယ်လိုနားလဲပါသလဲ။ဟုတ်ကဲ့။ဒီရေရှင်စီမံကိန်းဒီဆောင်ရွက်နေတာကိုကြည့်ခြင်းအဖြစ်ဒါအာနာသိမ့်တာလားဒါမှမဟုတ်အာနာထိမ့်တာလားဆိုတာကိုကျွန်တော်တို့ကွက်ကွက်ပြပြသိမြင်နိုင်ပါတယ်ခင်ဗျ။ရွေးကောက်ပွဲပြန်လုပ်ပေးမယ်အဲရွေးကောက်ပွဲပြန်လုပ်ပေးမယ်လို့ပြောနေပြင်မယ်လေကျွန်တော်ဒီရေရှင်စီမံကိန်းဒီဆောင်ရွက်ပြီးရောစီစဉ်နေတာကိုကြည့်ခြင်းအဖြစ်ဒါဒီအာနာထိန်းတာမဟုတ်ဘဲနဲ့အာနာသိမ့်နေဆိုတာကိုဒါကျွန်တော်တို့ကိုယ့်ရဲ့ပြပတ်သိမြင်နိုင်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ပြည်သူတွေအနေနဲ့လည်းဒီမဖြစ်နိုင်တာတွေပေါ့နော်ဒီမယုံကြည်တင်တာတွေကိုကျွန်တော်တို့တေချာမြင်တော်အောင်ကြည့်ပြီးတော့တေချာကိုယ့်ကိုယ်ပြပတ်သိမြင်နိုင်မှုလိုပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့တချို့တထဲမှာရှိကြံခဲ့တဲ့သူတွေကတချင်တော့ကဘိုးကြီးစံနေအောင်လို့လည်းကျွန်တော်တို့ပြောထားတာရှိတယ်။စစ်တပ်ကတမတ်အချိန်မှာပြန်ပြီးတော့အာနာပြန်ပြီးတော့ကျွဲပေးပါပါရွေးကောက်ပွဲလှုပ်ပေးပါပါအဲ့ဒီချိန်မှမလှုပ်ဘူးဆိုရင်ငါတို့ကောင်တွေပါဝင်ပြီးတော့တော်လှန်မယ်ဆိုတဲ့ပြောဆိုခဲ့တဲ့စစ်တပ်ထဲကသူတွေကိုရောဗိုလ်ကြီးစံကြီးအောင်ဗာမှတ်ချက်ပေးပြောကြရှိမယ်ဒီအာနာပေါ့နော်တို့တမတ်အချိန်ရောက်တဲ့အချိန်ကျရင်တို့အနေနဲ့ရွေးကောက်ပွဲပြန်လှုပ်ပေးမယ်ဒီအာနာပြန်လွှဲပေးမယ်စသဖြင့်ဒီလိုမလုံးနေနဲ့ဒီနှိမ့်မိုးနေတဲ့သူတွေကိုလည်းကျွန်တော်အနေနဲ့တော့ပြည်သူ့အတန်အောင်နားထောင်ဖို့ကျွန်တော်တိုက်တွန်းလို့ရခင်ဗျဒီလက်ရှိမြေပြင်မှာဖြစ်ပျက်နေတဲ့ဒီပြည်သူလူထုအပေါ်ကျွန်တော်တို့ရဲဆက်ဆက်တက်ဖြတ်တာတွေဒီဆန္ဒပြပွဲတွေဒီပျောက်ကြားသပိတ်တွေအပေါ်မှာရဲဆက်ဆက်ဖြိုခွင်းတာတွေစသဖြင့်ဒီလိုမျိုးတွေညှိမ့်မနှိမ့်ဆက်ဒီလိုမျိုးတွေကျွန်တော်တို့ဟိုရဲဆက်ဆက်တက်ဖြတ်နေတဲ့ခြေထဲကပြည်သူလူထုဒီဘာကြောင့်မလို့လမ်းပေါ်ဆက်ထွက်နေတယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကသိမြင်နိုင်ဖို့လိုပါတယ်ခင်ဗျဒါကြောင့်မလို့ဒီထဲမှာကြံနေတဲ့သူတွေအနေနဲ့လေဒီတက်ပို့ပြီးတော့ကျွန်တော်တို့ပြည်သူအတန်ကိုနားထောင်ပါပြည်သူဘက်ကိုနားဆွင့်ကြည့်ပါဒါဆိုလို့ရှိရင်အမှန်တရားကဘာလဲဆိုတာကိုတို့တို့ကောင်းကောင်းကြီးသိမြင်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျဟုတ်ကဲ့ပါဘိုးကြီးစံနေအောင်ကျေးဇူးတင်ပါတယ်အဲ့တော့ဘိုးကြီးထက်မြတ်အနေနဲ့ကြာတော့ရောအာနာထိန်းတာပါအာနာသိန်းတာမဟုတ်ဘူးအချိန်တန်ရင်စစ်တပ်ကအာနာပြန်လွှဲပေးပါပါပေးမှာပါလို့ပြောဆိုနေတဲ့စစ်တပ်ထဲကစစ်သားတွေဒီလက်ရှိအာနာတိန်ခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့လောက်ကင်ဆောင်ရွက်မှုတွေဟာရေရှည်ပလန်ဘက်ကိုတွားနေတဲ့အနေထားမျိုးတွေမြင်တွေ့လာတဲ့အတွက်ကြောင့်မလို့ဒီတစ်ထဲမှာကြံနေခဲ့တဲ့သူတွေကဘလို့ပြန်လဲစဉ်းစားသင့်ပြီလို့ဗိုလ်ကြီးထက်မြတ်ထင်ပါတယ်ဟုတ်ကဲ့ခင်ဗျအဲဒီအာနာလွှဲမယ်လို့ဒီယုံကြည်ထားတဲ့တပ်မတော်သားတွေပေါ့နော်အာနာပြန်လွှဲပေးမယ်ဆိုပြီးတော့ယုံထားတဲ့အဖွဲ့ရှိတယ်အမဒီအဲ့တမလို့တိုင်းအနေနဲ့တေချာဆုံးဖြတ်ဖို့တင်ပါပြီအခုချိန်ရပါတော့ဒီပထမတစ်ချက်အနေနဲ့ဒီအာနာသိန်းတော်ကိုအာနာထိန်းနေဆိုပြီးတော့ပြောတယ်ပေါ့နော်အဲပြောရရင်ဒီလက်ပတ်ပြီးပြောတယ်ပဲပြောမှာပေါ့အဲပြီးတော့တမလို့အနေနဲ့ပြည်သူတင်မြောက်ထားတဲ့ဒီအစိုးရကိုလက်မခံဘဲနဲ့ခုနအာနာသိန်းနဲ့လောက်ရက်တွေလောက်တယ်အဲနောက်ပြီးပြည်သူကာဝယ်ဆောက်ရှောက်ပါမယ်ဆိုတော့ဂရီတွေပြည်သူအဲ့အဲ့လိုဂရီတွေပေးတယ်ပေါ့နော်အဲ့ဂရီတွေကိုဘာနဲ့ဖောက်ပြလဲဆိုတော့ပြည်သူကိုညှဉ်းပန်းနှိပ်စက်တာတွေတပ်ဖြတ်တဲ့လောက်ရက်တွေနဲ့အဲ့ဂရီတွေကိုချိုးဖောက်နေရတွေ့ရပါတယ်ဗျအဲ့လိုဂတိမတည်တဲ့ဒီအဖွဲ့အစည်းကဒီကောင်းဆောင်ဖြစ်သူရဲ့ပေးတဲ့ဂတိကိုကျွန်တော်တို့တွေယုံကြည်သင့်သလားပေါ့နော်ဒီတစ်ထဲမှာရှိတဲ့တပ်မတော်သားတွေအနေနဲ့လည်းစဉ်းစားစီခြင်းနဲ့အဲအဲ့ဒီတပ်မတော်သားတွေကိုလည်းတိုက်တွန်းခြင်းနဲ့ပေါ့နော်ဒီအမှားအမှန်အကောင်းဆုံးအသေးချာစဉ်းစားဆုံးဖြတ်နိုင်တဲ့လူတွေဖြစ်စီခြင်းနဲ့ဒီကိုယ်ပေးတဲ့အမိန့်ဟာတရားတဲ့အမိန့်လားမတရားတဲ့အမိန့်လားဆိုတာကိုခွဲခြားလိုက်နာစီခြင်းနဲ့ဒီကောင်းဆောင်အနေနဲ့ပေးတဲ့လူမဆန်တဲ့အမိန့်နိုင်ကိုဘလို့ဆောင်ပဲအနာဖီဆန်ခွင့်ရှိတယ်ဆိုတဲ့အကြောင်းတွေကိုလည်းကျွန်တော်သိစေချင်ပါတယ်ခင်ဗျာကျေးဇူးတင်ပါခင်ဗျာဟုတ်ကဲ့အဲ့တော့အခုတိုက်ပွဲတွေဖြစ်နေတဲ့အနေအထားမျိုးမှာဘွေးထက်မြက်တို့ဘွေးစံနေအောင်လို့လည်းမြင်တွေ့ပြီးသားဖြစ်ပါတယ်။ဘာလဲဆိုတော့ဒေသတွေမှာတိုက်ပွဲတွေကြတယ်။ကိုယ်စစ်တီတွေရဲ့သေဆုံးတဲ့အလောင်းကိုတော့မှကျွန်တော်တို့ပြန်ပြီးတော့ကောက်ယူလာတာမရှိဘဲနဲ့ဖြစ်တယ်လို့ပြစ်ထားခဲ့တဲ့အနေအထားမျိုးတွေအောက်ခြေရာစစ်တီတင်းတေမတင်းနေငါတို့အာနာတီမြင်ရင်ပြီးရောဆိုတဲ့ဒီလိုမျိုးတွေးနေတဲ့စစ်ကောင်းဆောင်တွေကိုဒီအောက်ခြေစစ်တီတွေကဘာကြောင့်ကာကွယ်နေရတယ်လဲဆိုတဲ့အစဉ်စားမှုမျိုးကိုရောရရှိစစ်တီတွေဘယ်လိုစဉ်းစားသင့်ပြီလို့ဘိုးကြီးထမြက်ထင်ပါသလဲအဲအိုက်မေကုန်းကပတ်တိုင်ပေါ့နော်ကျွန်တော်ဒီကြုံခဲ့ရတဲ့လေးတစ်ခုရှိတယ်ဗျအဲ့ဒါလေးပြန်မျှဝေချင်ပါတယ်ဒီကျွန်တော်လူကြီးပင်းနာမှာနေရတဲ့အချိန်တုန်းကပေါ့နော်ဒီလက်နက်ကင်အဖွဲ့အစည်းတစ်ခုနဲ့ကျွန်တော်ဒီစစ်တပ်နဲ့ပေါ့နော်ရရှိတိုက်ပွဲရှိတစ်ခုဖြစ်ကြတဲ့အချိန်တုန်းကပေါ့နော်
ဒီစစ်တပ်ဘက်ကခေါင်းဆောင်နေတာဒီအဲ့ဒီတိုက်ပွဲကိုကုကဲနေတဲ့အချိန်ပေါ့ကျွန်တော်ကအဲ့မှာလူကြီးပင်းနာမှာနေရဖြစ်တဲ့အတွက်အဲ့ဒီတိုက်ပွဲကုကဲတဲ့နေတဲ့အနီးကပ်နေရာမှာကျွန်တော်နေခဲ့ရဘူးလေအဲ့မှာဘာသွားတွေ့လဲဆိုတော့ဒီစစ်ခေါင်းဆောင်နေနေနဲ့ပေါ့နော်သူတို့ကုကဲတဲ့တိုက်ပွဲအောင်နိုင်ရေးတစ်ခုလေးပဲပေါ့နော်ဒီတနည်းပြောရမယ်ဆိုရင်သူတို့ရဲ့အတ္တအတွက်နဲ့ဒီအောက်ခြေအရာရှိစစ်တီတွေရဲ့အသက်တွေစာနာမှုကင်းတဲ့စာနာမှုကင်းမဲ့ဆိုတာပေါ့နော်လူမဆန်တဲ့အမိန့်တွေပေးတာတွေကျွန်တော်ဟိုမြင်ခဲ့ကြားခဲ့ရတယ်ပေါ့နော်အဲဟိုတဘောတစ်ခုပြောရင်မင်းမတက်ရဲဘူးလားပေါ့နော်မင်းမတိုက်ရဲဘူးလားမင်းမိမ့်မလားထမိန်ဝက်ထားစားတဲ့အုံလုံးနေတော့တုံးပြီးတော့ပြောဆိုတာတွေကျွန်တော်ကြားခဲ့မြင်ခဲ့ရတယ်ပေါ့နော်အဲ့တော့ဒီအောက်ခြေစစ်တီတွေအနေနဲ့မသိတာတွေပြန်ပြောပြောရဲတာတွေရှိနေတယ်ဆိုရင်တော့မှပေါ့နော်မြေပြင်မှာတကယ်ဥဆောင်နေတဲ့အရာရှိတွေအနေနဲ့ပြောတဲ့ပြောလိုက်တာဆိုရင်ပြန်ပြောရဲရမယ်ဒီအဲ့လိုတတိတွေရှိဖို့လဲလိုအပ်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ဘိုးကြီးစာနေအောင်နေနဲ့ကြတော့ဘယ်လိုမြင်တယ်လဲအောက်ခြေစစ်တီတွေကအပေါ်စစ်ကောင်းဆောင်တွေအာနာတီမြေအတွက်သူတို့ကိုအသက်စည်နေရတာပါဒါဆိုတော့သူတို့ကိုယ်တိုင်သူတို့မသိတာလားဒါမှမဟုတ်ဆိုရင်သူတို့ကိုယ်တိုင်ကစိတ်လူလက်ရသူတို့လောက်ကင်ဆောင်ရွက်နေတာလားဘိုးကြီးစာနေရောဘယ်လိုအမြင်ရှိပါသလဲဟုတ်ကဲ့တချို့အနေနဲ့ဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့ဒီတချို့တော့ဒီတစ်ထက်မှရှိရဲ့တစ်ထက်မှဒီကြံနေခဲ့တဲ့ဒီအောက်ခြေစစ်သားတွေဟာကျွန်တော်လေးလာမှုအားနည်းကြတယ်သူတို့အနေနဲ့စာဖတ်လေးလာမှုအားနေကြရပေါ့နော်ဆိုတော့အဲ့ဒီလိုအတိုင်းအတာမှာတချို့ကိုယ်တိုင်ကလည်းသူတို့ကိုကျွန်တော်တို့ကမျက်စိဖွင့်နားဖွင့်ပေးနိုင်ရင်ပြည်သူဘက်ကိုပူပေါင်းရည်တည်လာမယ်ပြည်သူစစ်သားကြီးအများကြီးရှိတယ်လို့တချို့တဝက်ကလည်းဒီအမိန့်ဆိုတာထက်ကိုသူတို့ကိုယ်တိုင်ကမှအစဒီစိတ်လိုလက်ရနဲ့လုပ်နေကြရတူလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကဒီတထင်းမှကြံခဲ့တဲ့ဒီအောက်ခြေစစ်သားတွေအနေနဲ့လည်းမျက်မှန်အနည်းကိုဒါအမြန်ဆုံးချွတ်ချနိုင်မှုလိုပါတယ်ခင်ဗျာအဒီကိစ္စဒီဒီပါတီနှစ်ခုရန်ဖြစ်နေတာမဟုတ်ဘူးပြဿနာတစ်ခုဖြစ်နေတာမဟုတ်ဘူးဒါနိုင်ငံအနာဂတ်ကိုပေါ့နော်အတင်းအဓမ္မတင်ယူထားရဲဆိုတာကိုသူတို့ကိုတိအောင်မြင်နိုင်အောင်ကြားနိုင်အောင်သူတို့ကျွန်တော်တို့ကဖွင့်ပြနိုင်ပြီဆိုရင်ဒီအောက်ခြေစသိုင်းနေနေလဲမိမိအသက်ကိုအလကားစရိထမှာမဟုတ်ဘဲနဲ့အခက်ခဲရှိပေမဲ့လည်းပြည်သူဘက်ကပူးပေါင်းရည်တည်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဗျအဲ့တော့ပြည်သူလားစာစားပြီးတော့ပြည်သူကိုပြန်တက်နေတဲ့ဒီစစ်တပ်ကစစ်သားတွေဒီအခုလိုမျိုးစိတ်လက်မှန်ပါတက်ဖြတ်နေတာကသူတို့အတွက်ဘာအကျိုးကျေးဇူးရှိနေလို့လဲခင်ဗျဗိုလ်ကြီးသားနေရောဘယ်လိုထင်ပါသလဲတချို့ကြတော့လေကျွန်တော်ဒီကိစ္စကိုဒီအာနာထိန်းလိုက်တယ်ဒီအာနာထိန်းတာကိုယုံကြည်ရေပေါ့နော်အာနာထိန်းတာကိုယုံကြည်ပြီးတော့မှဒါဒီဟိုဒီအက်ဒီဒီကောက်ပွဲမှာအနိုင်ရရှိရပါတီတီဒါမဲခိုးပြီးတော့မှဒါအနိုင်ရရှိရနောက်ပြီးတော့ဒီလိုမျိုးဒီလိုအချိန်မှာပေါ့နော်စစ်တပ်ကကျွန်တော်တို့အာနာကိုနိုင်ငံတော်အာနာကိုကျွန်တော်ခေတ္တထိန်းလိုက်တယ်အဲဒါပေမဲ့ကျွန်တော်ဒီလိုမျိုးမြို့ပေါ်ဒီမှာကျွန်တော်ဘုံပေါက်တာတွေဟိုကလေးတွေအနေနဲ့ယုံကြည်ရာတစ်ခုအတွက်သူတို့ဘဝတွေပြင်းပြီးတော့တောထဲမှာသွားပြီးလက်နက်ကင်နေတာဒီဒီပါတီရဲ့လှုံ့ဆော်မှုကြောင့်လို့ဟိုထင်နေကြတဲ့ဒါစစ်သားတွေလေရှိကောင်းရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ခုနပြောသွားတဲ့အတိုင်းပဲဒီကိစ္စဒီပါတီရံဖြစ်နေတာမဟုတ်ဘူးနိုင်ငံတော်အာဏာကိုအတင်းအဓမ္မတင်းယူခံလိုက်ရတယ်ဆိုတာကိုကျွန်တော်တို့ကဒီအောက်ခြေမှာရှိတဲ့ပြည်သူစစ်သားတွေကိုအောက်ခြေမှာရှိတဲ့စစ်သားတွေကိုကျွန်တော်တို့ကမျက်စိဖွင့်နားဖွင့်ပေးနိုင်ဖို့လိုပါတယ်ခင်ဗျာဟုတ်ကဲ့ဘိုးကြီးထမြက်ရောဆောကဒါဘိုးကြီးစာနီအောင်ကျွန်တော်မေးတဲ့မေးခွန်းအတိုင်းပါပဲပြည်သူကိုတက်ဖြတ်နေတာဒီသူတို့တို့ဘလောက်ဘာအကျိုးကျေးဇူးရှိလို့ဗျာတက်ဖြတ်နေတယ်လို့ဘိုးကြီးထမြက်ထင်ပါတယ်အဲဟုတ်ကဲ့ဗျဒီကျွန်တော်အနေနဲ့တော့အဲ့ဒီကိစ္စတွေကိုရှုံချတယ်ပေါ့နော်ပြီးရင်ပထမပြောချင်တာကဒီကျွန်တော်ဒီကြမ်းမလို့နေမှာလက်ရှိတာဝန်ထမ်းဆောင်နေတဲ့အရာရှိစစ်တီတွေအနေနဲ့ပေါ့နော်ဒီသူတို့လောက်ကန်ဆောင်ရွက်နေရတဲ့ဟာတွေမှာတချို့နေရာတွေမှာတချို့သူတို့ရဲ့ရောက်ရှိနေတဲ့အနေအထားကြောင့်မလို့ပေါ့နော်ကတ်သတ်ချက်တွေရှိတာတွေရှိတယ်အဲသူတို့လောက်ဒီဘယ်လိုပြောရမလဲသူတို့စိတ်ထဲမှာမပါပေမဲ့လည်းလုတ်ကိုလုတ်ရမယ်ဆိုတဲ့ဟာမျိုးတွေအတွေးတွေရှိနေတဲ့စစ်တီလည်းရှိတယ်တချို့ကြတော့မဟုတ်ဘူးဒီလိုမျိုးခိုင်းလာခဲ့ရင်ငါဘယ်လိုမျိုးအကောင်းဆုံးဖြစ်အောင်ကြော်ဖြတ်မလဲဆိုတဲ့စိတ်ရှိတဲ့စစ်တီတွေလည်းရှိတယ်တချို့ကြတော့အဲ့လိုလုတ်ရက်ကိုပဲသဘောကျနှစ်ချိုက်ဆိုတာလုတ်နေတဲ့အဖွဲ့တွေလည်းရှိတယ်ပေါ့နော်အဲ့အဲ့နဲ့ပတ်သက်တာကတော့ဒီအခုပြောရမယ်ဆိုတော့တခိုင်ယူချက်နဲ့ပဲဆိုင်မယ်ပြီးရင်ခေါင်းဆောင်နဲ့ဆိုင်မယ်ပေါ့နော်ဒီခေါင်းဆောင်တယောက်ရဲ့အမိန့်ပေးတဲ့အပေါ်မှာလိုက်ပြီးတော့ဒီလောက်ငယ်သားလှုပ်ရှားရတာဖြစ်တဲ့အတွက်ပေါ့နော်ဒီကောင်းဆောင်တယောက်စိတ်သက်ကောင်းခြင်းမကောင်းခြင်းနဲ့အများကြီးတက်ဆိုင်မယ်လို့ယုံကြည်ပါတယ်ဒီလိုကိစ္စတွေကိုတော့ကျွန်တော်အနေနဲ့အရန်ရှုံချခြင်းပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့စစ်တပ်ထဲကနေပြီးတော့စီရီယန်လုတ်တဲ့အခါမှာကျွန်တော်တို့စီရီယန်လုတ်တဲ့သူတွေကိုကျွန်တော်အပိုင်း၃ပိုင်းခွဲပြီးတော့ကျွန်တော်တို့မြင်ကြည့်တယ်ပေါ့
ပထမတစ်ပိုင်းဒီဒီအာနာရှင်စနစ်ကိုအလုံးမရှိဘူးဆက်အာနာရှင်အာနာရှင်နဲ့အုပ်ချုပ်တဲ့စနစ်ကိုအလုံးမရှိတဲ့အတွက်ကြောင့်မလို့တွန်းလှန်ရမယ်ဆိုတဲ့စိတ်သက်ရှိနေတဲ့သူတွေအပိုင်းတစ်ပိုင်းရှိတယ်အဲ့ဒါတွေကတော့အခု CDM ထွက်လာခဲ့တဲ့စစ်သားတွေကိုဆိုလိုတာပေါ့နော်နောက်တစ်ခုကြတော့နောက်တစ်ပိုင်းကြတော့အခြေအနေတစ်ခုကိုစောင့်ကြည့်ပြီးတော့မှအလုံးသင့်မလုံးသင့်ဆိုတဲ့ဆုံးဖြတ်မဲ့အစုအဖွဲ့တစုပေါ့နော်နောက်တစ်စုဒီအာနာကိုမမောပြီးတော့အာနာကိုချုပ်ကင်ပြီးတော့ဘဲချင်းပဲဖြစ်ဖြစ်သူအနာတီမြေအတွက်အဆုံးထိမိုက်သွားမဲ့စစ်ကောင်းဆောင်တွေရဲ့အုပ်စုတစုဆိုပြီးတော့ကျွန်တော်တို့ခွဲထားတာရှိပါတယ်။အခုစီရီယန်တော်များများထွက်လာခဲ့တဲ့သူတွေရှိပြီပေါ့နော်။2000ကျော်သွားခဲ့ပြီလို့ကျွန်တော်တို့စည်ရင်းစရာတွေကကျွန်တော်တို့သိတယ်ပေါ့။အဲ့တော့ကျွန်တော်တို့ထက်ထွက်လာမဲ့စီရီယန်စစ်သားတွေကိုထက်ထွက်လာမဲ့သူတွေမျှော်လင့်လို့ရနိုင်ပါဦးမလား။ဘွိုင်းဆန်နီရောဘယ်လိုမြင်ပါသလဲ။ဟုတ်ကဲ့။နောက်ထပ်စီရီယန်စစ်သားတွေအများကြီးထက်ထွက်လာအောင်မယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ခင်ဗျ။ဒါပေမဲ့လည်းကျွန်တော်တို့ဒီ defection ပေါ့နော်ဘက်ကူးပြောင်းရက်တည်ခြင်းအရာကျွန်တော်တို့နံပါတ်1အုပ်စုဖြစ်တဲ့ဒီ group A ပေါ့မိမိရဲ့ယုံကြည်ချက်ခံယူချက်ကြောင့်ထွက်လာတဲ့ဒီပြည်သူစစ်သားတွေကိုတော့ကျွန်တော်တို့ကနောက်ထပ်အများကြီးထပ်ပြီးတော့မျှော်လင့်လို့တော့မရတော့ဘူးကျွန်တော်တို့ group B ဖြစ်တဲ့ CA အရာကျွန်တော်တို့ PR ပေးနိုင်လို့ထွက်လာမဲ့သူတွေကိုကျွန်တော်တို့ကအခုချိန်မှာဆွဲထုတ်ဖို့လိုအပ်နေပြီဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ဒီနောက်ထပ်ပြည်သူစစ်သားတွေကိုကျွန်တော်တို့ကတော့အများကြီးထပ်ပြီးတော့မျှော်လင့်ပါတယ်ခင်ဗျာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနီလန်ဒီဟိုကျွန်တော်တို့ရဲ့နိုင်ငံအနာဂတ်တွေဖြစ်တဲ့ဒီ PDF ကညီငယ်လေးတွေကိုတွေးထွက်တန်ရုံမရှိဘဲနဲ့ဒီပွဲကိုလည်းအများကြီးအဆုံးဖြတ်ဖြစ်စေမယ့်အရာတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့နောက်ထပ်ပြည်သူစစ်သားတွေအများကြီးထပ်ပြီးတော့ပေါ်ထွက်လာအောင်မယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ group 2တွေကသူတွေထွက်လာဖို့အတွက်ဆိုရင်အခုဘိုးကြီးထမြတ်တို့ဒီဒီ CDS စစ်သားတွေကိုကယ်ဆယ်ရေးတာဝန်ကိုယူထားတဲ့တာဝန်ကိုခုလက်ရှိမှာယူထားတာပေါ့လေအဲ့တော့ကိုဘိုးကြီးထမြတ်တို့တာဝန်ယူရတဲ့အခါမှာဘယ်လိုအခက်အခဲမျိုးတွေရှိလဲပြည်သူကဘယ်လိုပူးပေါင်းပေးဖို့လိုအပ်တယ်လဲစစ်သားတွေ CDN လုတ်ချင်တဲ့သူတွေဒီဘယ်လိုပြင်ဆင်ထားဖို့လိုအပ်တယ်လဲဆိုတဲ့အကြောင်းအရာကိုဘိုးကြီးထမြတ်ဒီနေရာမှာနည်းနည်းတော့ရှင်းပြပေးစလို့ပါဟုတ်ကဲ့ဗျကျွန်တော်ပထမအနေနဲ့ပေါ့နော်ဒီပြည်သူနဲ့ဒီတက်မလို့နဲ့ကအရန်ဝေးကွာခဲ့တာပေါ့နော်လူမျိုးဒီလိုထိတွေ့ဆက်ဆံရတာနဲတဲ့အတွက်လည်းအရန်အစိမ့်တသက်ကြီးလို့ဖြစ်နေတဲ့အဖွဲ့ရှိတယ်ပေါ့အဲပြည်သူကလည်းမယုံကြည်ရဲဘူးဒီတက်မလို့တဲကအဖွဲ့တွေကထွက်လာခြင်းနဲ့စိတ်သက်ရှိတဲ့အဖွဲ့တွေကလည်းအဲပြည်သူကချိုးဆိုပါမလားဆိုရယ်စိုးရင်စိတ်တွေရှိတာရှိပါတယ်ဒီအဲဟာအတွက်ကိုကြံပေးချင်တာပေါ့နော်ဒီပြည်သူအနေနဲ့လည်းဒီအာဏာရှင်ရဲ့ဒီတောက်တိုင်နေလို့သတ်မှတ်ထားတဲ့ဒီစစ်တီတွေဒီအောက်ခြေအရာရှိစစ်တီတွေဟာဒီအင်အားတရက်အဖြစ်သူတို့ကအသုံးချနေတာဖြစ်တဲ့အတွက်ပေါ့နော်ဒီအင်အားယုံနေလာဖို့အတွက်ကိုကျွန်တော်တို့ကအဓိကထားပြီးလှုပ်ဆောင်နေတာပါအဲ့လိုဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ကဒီထွက်လာခြင်းနဲ့အဲ့လိုစိတ်သက်ရှိတဲ့လူတွေကိုဒီထက်ပိုပြီးကြိုးစိုးစေခြင်းနဲ့အဲတချို့ကကြတော့ပေါ့နော်မယုံကြည်ဘူးအဲတချို့ကကြတော့ဒါတာကူးတွေဖြစ်တယ်ပါညာအဲ့လိုမျိုးပြောကြရတော့ရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဟာတွေရဲ့အဓိကပြောချင်တဲ့ဟာလို့ကျွန်တော်တို့လုပ်နေတဲ့ဟာကပေါ့နော်ဒီအင်အားစုကြီးနေသွားအောင်ဒီအင်အားစုကြီးချိနေသွားအောင်ဒီတောက်တိုင်တွေပြုတ်ထွက်သွားအောင်ဆိုပြီးတော့ကျွန်တော်ရည်ရွယ်ပြီးလုပ်နေတာဖြစ်ပါတယ်။အဲနောက်ဆုံးဟိုဒါကျွန်တော်တယောက်တည်းအမြင်ပေါ့နော်။နောက်ဆုံးအနေနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ကဒီ defection ကိစ္စကိုဆောင်ရွက်သွားမယ်။အဲလို့ဆိုတော့ဒီ AR တွေကသာလင်းဒီခုကျွန်တော်ဖြစ်နေတဲ့တိုက်ပွဲတွေရဲ့အဆုံးဖြတ်ကိုဖြစ်လာစေမှာဖြစ်တဲ့အတွက်ပေါ့နော်။အဲဒီဘက်ကူပြောင်းရေးအစီအစဉ်တွေမှာကျွန်တော်ဒီထက်ပိုပြီးစူးစမ်းသွားမယ်။ဒီအဲ့လိုပဲဒီတက်ထဲမှာရှိတဲ့ဒီလက်ရှိတာဝန်ထမ်းဆောင်နေတဲ့တက်မလို့သားတွေအနေနဲ့လည်းပေါ့နော်အမှားမှန်ခွဲခြားတတ်ပြီးတော့တကယ်စိတ်သက်ပြေသွားတဲ့စစ်တီတွေဆိုရင်ဒီအပြင်ဘက်ပြည်သူလူထုဟာပေါ့နော်ဒီကျွန်တော်တို့အထဲမှာနေတော့မြင်နေသလိုမျိုးမဟုတ်ဘူးအပြင်မှာတကယ်ကိုနှွေးထွေးစွာနဲ့ကြိုးစိုးနေတယ်ဆိုတာကိုသိစေချင်တယ်အဲ့လိုဆုံးဖြတ်ချက်ကတော့ခက်ခဲတယ်ဒါပေမဲ့ဒီလိုဆုံးဖြတ်လိုက်ပြီဆိုတာနဲ့အပြင်ဘက်မှာကြုံရတဲ့အရာတွေကနှွေးထွေးမှုတွေရှိတယ်အဲ့အဖက်ဘက်ကနေဖိမမှုတွေရှိတယ်ပြည်သူတရက်လုံးကအဲ့လိုတက်မလို့သားတွေအကုန်လုံးနဲ့အတူတူတသားလည်းဖြစ်နေတယ်ဆိုတာကိုကျွန်တော်ကတော့ဒီအကြံပေးခြင်းတယ်ပေါ့နော်အဲပြည်သူဘက်ကလည်းပြင်ဆင်ရမှာရှိတယ်ကျွန်တော်ဒီအထက်မှာစိတ်သက်ဒီလိုပြေးသွားတဲ့တက်မလို့သားအနေနဲ့ပြင်ဆင်ရမှာလည်းရှိပါတယ်အဲ့ဟာတွေတော့ကျွန်တော်ကြံပေးခြင်းပါလေခင်ဗျဟုတ်ကဲ့ပါဘိုးကြီးထမြတ်ကျေးဇူးတင်ပါတယ်အဲ့တော့ဘိုးကြီးစာနေအောင်အနေနဲ့အခုလက်တော်မှာဒီစစ်အာဏာသိမ်းမှုကိုကျွန်တော်တို့တစ်ချိန်လုံးကပြည်သူတွေတည်ငြိမ်းချမ်းစွာဆန္ဒပြတောင်းဆိုခဲ့တယ်အဲ့ဒီအချိန်မှာစစ်တပ်ကအကြမ်းဖက်ဖြိုခွဲတပ်ဖြတ်ဖမ်းဆီးမှုတွေမြောက်များစွာလှုပ်လာတဲ့အခါမှာပြည်သူတွေဟာဆိုရင်ဒီစစ်တပ်ကိုငါတို့ဒီလက်နက်ကင်တော်လန်ပြီးတော့မောင်းထုတ်မှပဲရတော့မယ်ဆိုတဲ့အသွေးအမြင်နဲ့ပေါ့နော်ကျွန်တော်တို့တိုင်းသားတော်လန်ရေးအဖွဲ့အစည်းတွေရှိတဲ့စီတွေကိုသွားစစ်ပညာရေးတဲအခုဆိုရင်မြန်မာပြည်အနှံ့အပြားမှာတိုက်ပွဲပေါင်းများစွာကိုစစ်ကောင်စီကရင်ဆိုင်နေရတယ်ပေါ့အဲ့တော့အခုလိုမျိုးကျွန်တော်တို့ဒီပြည်သူတွေကနေပြီးတော့ခုခံစစ်ပြန်ပြီးတော့တွန်းလှန်နေတဲ့အပေါ်မှာဘိုးကြီးစာနေအောင်အနေနဲ့ဘလို့ရှုမြင်မိပါတယ်လဲဘာမှတ်ချက်ပေးကြတာရှိပါမလဲ
ဟုတ်ကဲ့ဒီလက်နဲ့ကင်ပြီးတော့ပြည်သူအာဏာကိုမတရားအတင်းအဓမ္မတိမ့်ပြီးတော့စစ်ကောင်စီကိုကျွန်တော်တို့ဒီအခုလက်ရှိဖြည့်ရှင်းနေတဲ့နီလန်းပုံစံမျိုးလည်းကျွန်တော်တို့နှင်တွေ့နေရတာဖြစ်ပါတယ်အတိုင်းသားလက်နဲ့ကင်ကြီးမကဘဲနဲ့ဒီပြည်သူလူထုတွေကပေါ့နော်ရလက်နဲ့ကိုဆွဲကင်ပြီးတော့ဒီဖြည့်ရှင်းနေတဲ့နီလန်းကိုရလက်နဲ့ကိုဆွဲကင်ပြီးတော့ဖြည့်ရှင်းနေတဲ့နီလန်းကိုကျွန်တော်တို့ဖွဲ့တေးချာချာကျွန်တော်တို့မြင်တွေ့နေရပြီလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တဦးတယောက်တည်းအမြင်အရာအခုလက်ရှိပေါ့နော်ဒီလိုလက်နဲ့ဆွဲကင်ပြီးစစ်ကောင်စီကိုပြန်တိုက်ထုတ်မယ်ဒါအပြင်ကျွန်တော်တို့ဘက်ကူးပြောင်းရက်တီချင်းအရာကျွန်တော်တို့ဘက်ကိုပူးပေါင်းလာမယ်ပြည်သူစစ်သားတွေကိုလည်းကြိုးစုံမယ်ပေါ့နော်ဆိုတော့ဒီနီလန်းကိုတော့ကျွန်တော်အနေနဲ့တော့အားပေးပါတယ်ခင်ဗျကျွန်တော်တို့ဘက်ကူးပြောင်းရက်တီလာမယ်ပြည်သူစစ်သားတွေကိုလည်းဒီတက်ပို့ပြီးတော့အာကျွန်တော် welcome လုပ်မယ်ကျွန်တော်ကြိုးဆိုမယ်ဒါပေမဲ့ကျွန်တော်တို့ကတစ်ဖက်မှာလည်းစီးရဒီတိုင်းလက်နက်ကင်ပြီးနဲ့ပြည်သူတွေကလည်းရလက်နက်ကိုဆွဲကင်ပြီးတော့ဖြည့်ရှင်းမယ်ဆိုတော့ကျွန်တော်တို့ဒီနီးလက်နဲ့ကိုသဘောကျပါတယ်ခင်ဗျာအဲကျွန်တော်အနေနဲ့တော့ကျွန်တော်အားပေးပါတယ်ကိုလက်နက်ကိုကိုကင်ပြီးပေါ်မှာကိုအခွင့်ကိုကိုတောင်းဆိုလို့ရမယ်ဆိုတဲ့အတွေးအမြင်ဝင်လာခဲ့တာပေါ့လေအခုချိန်မှာအနာသိစစ်ကောင်းဆောင်ဘုံမူကြီးမင်းအွန်လိုင်းက15ချိန်မြောက်စစ်ကောင်စီအစည်းအဝေးမှာဗာပြောတယ်လဲဆိုတော့လက်နဲ့ကင်ပြီးတော့ဖြည့်ရှင်းတဲ့နီလန်းကိုတဲ့မလိုလားဘူးဆိုပြီးတော့ထုတ်ပြောလာတာရှိအချိန်တုန်းကပြည်သူတွေဒီလက်နဲ့ကင်လမ်းစဉ်ကိုတွားပြီးတော့ကိုယ့်ရဲ့ဆန္ဒကိုတောင်းဆိုခဲ့ကြတာမဟုတ်ဘူးလေအခုကြောင့်မှအနာသိစစ်ခေါင်းဆောင်ကအခုလိုမျိုးပြောဆိုတဲ့ပုံမှာရောဘိုးကြီးစာရီရောဘယ်လိုမြင်ပါသလဲဟုတ်ကဲ့အာဒီလက်နဲ့ကင်ပြီးတော့ဖြည့်ရှင်းတဲ့နီလန်းကိုဒါမကြိုက်ဘူးလို့အာဒီလိုပြောလာတဲ့အပေါ်မှာပေါ့နော်အာဘာဖြစ်လို့လေဆိုတော့ကျွန်တော်တို့စစ်ကောင်စီအနေနဲ့အခုလက်ရှိမှာစစ်မဏအများကြီးကိုရင်ဆိုင်ပြင်းရှင်းနေရတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီမြို့ပေါ်မှာဟိုနေရာအနှံပြားမှာကျွန်တော်စစ်မဏတွေကိုရင်ဆိုင်နေရတဲ့အပြင်မြို့ပေါ်မှာလည်းကျွန်တော်တို့ဒီတက်ဂိတ်ကနေပြီးတော့ထွက်လိုက်တာနဲ့စစ်မဏလိုပုံစံမျိုးတွေကိုဒီစစ်ကောင်စီအနေနဲ့ရင်ဆိုင်နေရတာဖြစ်တဲ့အတွက်ဟိုအရှင်းဆုံးပြောရရင်ဆိုတော့ဟိုတက်ပြက်နေတဲ့သဘောပါခင်ဗျာဝင်လင်းပြောရရင်တက်ပြက်နေရဆိုတဲ့အနေထားပါဒါကြောင့်မလို့ဒီစစ်ကောင်းဆောင်အနေနဲ့ဒီလက်နက်ကင်ပြီးဖြည့်ရှင်းတဲ့နီလန်းကိုမကြိုက်ဘူးမလိုလားဘူးစတဲ့ဒီလိုအတန်တွေကထွက်လာတာပါခင်ဗျဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဘိုးကြီးထက်မြက်ရောအဲ့လိုမျိုးပြောဆိုတဲ့အပေါ်မှာပြောဆိုလာတဲ့အပေါ်မှာဘယ်လိုအသွေးအမြင်ရှိပါသလဲအဲဟုတ်ကဲ့ဗျဒီစစ်ကောင်းစီအနေနဲ့ပေါ့နော်ဒါသူ့ရဲ့လှုပ်ရဲ့သူ့ရဲ့ဒီပေါ့နော်ပြည်သူပေါ်ဒီတက်မတော်အနေနဲ့ကမှုဆက်ဆံနေတာတွေရဲ့အကျိုးဆက်လို့ပဲကျွန်တော်မြင်တယ်ဒီတကယ်လမ်းတာပေါ့နော်ပြည်သူရဲ့ဆန္ဒပြည်သူလိုလားတဲ့ဒီရဲ့အစိုးရကိုသူတင်မြောက်ခဲ့မယ်တကယ်သူပြည်သူရဲ့အကျိုးကိုပဲရှေ့ရှုခဲ့မယ်ဆိုရင်ဒီလိုတွေဖြစ်လာစရာအကြောင်းမရှိဘူးပေါ့နော်ဘယ်ပြည်သူမှလည်းလမ်းမထွက်လာစရာအကြောင်းမရှိပါဘူးဒီလိုလက်နက်ကင်မှုဆိုတာဝေးပါတယ်ပေါ့နော်အဲဒါမဲ့သူအခုလိုမျိုးအာဏာကိုမတရားရယူလိုက်တဲ့အချိန်မှာတော့ပြည်သူတရက်လုံးအခုလိုမျိုးအရင်တော့ကတော့မဖြစ်ခဲ့ဘူးတဲ့အခုလိုမျိုးပြည်သူကလေးလူကြီးကအစလမ်းမထွက်လာတဲ့ရရလက်နဲ့ဆွဲကင်ပြီးတော့အခုလိုမျိုးတော်လန်နေဆိုတဲ့ဟာမျိုးလှုပ်လာတဲ့အချိန်မှာဒီစစ်တပ်အနေနဲ့ဟိုအရင်တုန်းကထက်ပိုလေစစ်မျက်နှာတွေကိုပို့ပြီးရင်ဆိုင်လာရတယ်ပေါ့နော်အရင်တုန်းကဆိုရင်တော့ကျွန်တော်တို့ဒီတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းရှိတဲ့နယ်စပ်ဘက်တွေမှာပဲတိုက်ပွဲတွေဖြစ်ခဲ့တာများတယ်ဒါပေမဲ့အခုဆိုရင်မြို့ပေါ်နေရာအနှံပြမှတော့မှဒီလိုတိုက်ပွဲဖြစ်စဉ်တွေအများကြီးဖြစ်လာခဲ့အဲဒါဒီလိုဒီအရာတွေကိုကြည့်ကြင်အပြင်ပေါ့နော်ဒီစစ်တပ်အနေနဲ့အရန်ကိုပြင်းပန်းနေပြီပြန်ဒီနေရာတွေမှာတာဝန်လဲလဲဖို့အတွက်တော့မှတာဝန်ချင်းကျင်တဲ့တက်ချင်းချင်းတော့မှမရှိတော့တဲ့အဖြစ်တွေအထိဖြစ်လာကြုံလာခဲ့ပြီပေါ့နော်။အဲနောက်ဆုံးသူ့အနေနဲ့ဒီလိုမျိုးလက်နက်ကင်တော်ဒီလက်နက်ကင်ပြီးဖြည့်ရှင်းတဲ့နီလောက်တော့မကြပါဘူးဆိုတဲ့ဇကားကလည်းဒါလှောက်အောင်ပဲပြန်ပြီးတော့သူသုံးသွားတဲ့ပုံစံမျိုးလိုပဲကျွန်တော်ကတော့မြင်တယ်ဗျ။တကယ်တမ်းသူထိမနိုင်တဲ့အချိန်ရောက်မှလာသူဒီဇကားမျိုးပြောတယ်လို့ပဲကျွန်တော်ကတော့မြင်ပါတယ်ဗျ။ဟုတ်ကဲ့။အဲ့ဒီအချိန်ခုလိုမျိုးပြောဆိုမှုပါတော့မှအာနာကိုပြန်ပြီးတော့ပြည်သူလက်ထက်ကိုအပ်ပါမယ်ဆိုတဲ့စကားကိုထုတ်ပြောလာတာတော့မရှိသေးဘူးပေါ့လေ။အာစစ်ပွဲရဲ့သဘောတဘာဝမှာလူလူမထောက်ခံတဲ့စစ်ပွဲတိုင်းကဘလောက်တိုက်တိုက်ရှုံးပါပါပဲ။ဒါတော့အာစစ်ပွဲရဲ့နေရာမှာလို့လည်းပြောလို့ရတာပေါ့လေ။အခုကျွန်တော်တို့စစ်တပ်ကအာကိုတက်ကိုတော့ကိုပြန်ပြီးတော့မကကွယ်နိုင်တဲ့နေထားမျိုးကိုဆက်ရောက်နေပြီးလို့ကျွန်တော်တို့ကတော့လက်ရှိရေဘူးကမှာမြင်ပါတယ်။ဘာကြောင့်လဲဆိုတော့အာစစ်တပ်ရင်းနေရနေပြီးတော့အပြင်ကိုထွက်လိုက်တာနဲ့သူဟာစစ်မြေပြင်ကိုရောက်သွားတယ်လို့လက်ရှိမြို့ပေါ်တွေမှာခုလိုမျိုးဖြစ်နေတာလို့ကျွန်တော်တို့ယူဆပါတယ်ဘုံကြီးထမြောက်ဟောဘယ်လိုယူဆလဲโอเคအမှန်ပါပဲခင်ဗျာဒီဒီကိစ္စကလည်းပေါ့နော်ဒီမြေပြင်မှာတက်မလို့သားအနေနဲ့အမှန်တကယ်ဖြစ်ဖြစ်ကြုံတွေ့နေရတာတွေပါပေါ့နော်ဒီဟောဒီတက်မလို့အနေနဲ့
ဒီသူ့ရဲ့လောက်ရက်ကနေဖြစ်ပေါ်လာတဲ့အကျိုးဆက်တွေကိုသူတို့ခံစားနေရတယ်လို့ပဲကျွန်တော်ဆိုချင်ပါတယ်ဒီပြည်သူတွေရဲ့အမုန်းတရားတွေဟာဒီရရလက်နဲ့ဆွဲကံပြီးတော်လာကြတဲ့ဒီပြင်းထန်လာခဲ့တယ်ပေါ့နော်ဒီပြည်သူတွေရဲ့လုံအခုလိုတုံ့ပြန်လာတဲ့အတွက်ကြောင့်ဒါဒီလက်ရှိတမလို့သားရင်းနေနဲ့ဒီတထမတောင်းထန်းဆောင်နေတဲ့တမလို့သားရင်းနေနဲ့တက်ပြန်ထွက်လာပြီဆိုတာနဲ့သူတို့
ါတယ်။အဲ့အတွက်သူတို့အနေနဲ့ယက်တိကျမှန်ကန်မှုတရားဆုံးဖြတ်တဲ့မီလို့ကျွန်တော်တို့မြင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါခင်ဗျာ။ဟုတ်ကဲ့ပါ။အခုနောက်ပိုင်းအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမဲအောင်လိုက်ပြောတဲ့မိန်ကွန်းတွေကိုကျွန်တော်တို့ပြန်နားထောင်ကြည့်မယ်ဆိုရင်မြေပြင်မှာဖြစ်ပျက်နေတဲ့အချက်လက်တွေနဲ့အတော်လေးကိုကင်းကွာပြီးတော့ပြောဆိုတယ်ပြောဆိုမှုတွေဖြစ်တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့မြေအောက်ယထားတွေလမ်းတွေဖောက်မယ်၊လှည့်စစ်ယထားတွေတိဆောက်မယ်။အာမြန်မာနိုင်ငံကြီးဒီနောက်ဘယ်နှစ်နှစ်လောက်ကြာရဲထိုးတက်သွားနိုင်တယ်လဲ။အာဆီယံမှာဘယ်လောက်ထိထိုးတက်လာနိုင်တယ်လဲဆိုတဲ့အကြောင်းအရာတွေကိုသူပြောလာတဲ့အနေအထားမျိုးတွေရှိတယ်။အဲ့တော့မြေပြင်ချက်လက်နဲ့အခုလိုမျိုးကင်းကွာပြီးတော့ပြောနေတဲ့အပေါ်မှာရောဘိုးကြီးစာနေအောင်ဘယ်လိုမြင်ပါသလဲခင်ဗျာဟုတ်ကဲ့အဓိကကျွန်တော်ခုနကပြောသလိုပေါ့နော်ဒီပြည်သူလူထုကဒီသူ့ရဲ့အုပ်ချုပ်မှုမှန်သမျှကိုကျွန်တော်တို့စန့်ကျင်နေတာဖြစ်ပါတယ်ခင်ဗျာမြေပြင်မှာ तू ပြောသမျှ तू လုပ်သမျှ तू အုပ်ချုပ်သမျှတွေဟိုကိုလုံးဝပြည်သူလူထုကလက်မခံမဲနဲ့အခုလိုမျိုးဒီလိုမျိုးပြည်သူလူထုကပြန်လဲတုံ့ပြန်တဲ့အပေါ်မှာပေါ့နော်ပြန်လဲတုံ့ပြန်တာကြောင့်ပဲအခုလိုမျိုးမြေပြင်နဲ့အရင်ကင်းကွာနေတဲ့အစကားမျိုးတွေကိုကျွန်တော်တို့ကြားမြင်နေရတာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးပဲကျွန်တော်တို့ပြည်သူကလည်းအခုလက်ရှိလည်းလက်မခံလို့ရှေ့လျှောက်လည်းချက်ပြီးတော့လက်ခံမှမဟုတ်တဲ့အတွက်ရှေ့လျှောက်ပြီးတော့လည်းဟိုသူပြောသမျှပေါ့နော်အလားတူဖြစ်ရတဲ့ဖြစ်တယ်သူပြောသမျှတွေသူလှုပ်သမျှတွေဟာမြေပြင်နဲ့ဆက်လက်ကင်းကွာနေမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဗျာဒီမိန်ကုန်းတွေဒီတထဲမှာရှိနေတဲ့စစ်တပ်အတိုင်းဝိုင်းကိုဝါဒဖြန့်မှုအနေထားမျိုးနဲ့ပြောဆိုနေတဲ့အကြောင်းအရာတွေလို့ရောဘိုးကြီးထမြတ်မထင်ဘူးလားဟုတ်ကဲ့တဖက်မှာလည်းအဲ့လိုယူဆနိုင်ပါတယ်ပေါ့နော်ဒီနောက်ဆုံးကျွန်တော်အဲကားပါမစ်တွေနဲ့ဆွဲတာတွေပါတွေအစကျွန်တော်ကြားသိလာတာတွေလည်းရှိတယ်ပေါ့နော်ဒါဒီစီယုံရေးတမျိုးအနေနဲ့သူလုပ်နေတာတွေလည်းဖြစ်နိုင်တယ်အဲနောက်တစ်ချက်ကခုနဘိုးကြီးစာနေအောင်ပြောလို့ပေါ့နော်ဒီပြည်သူတရက်လုံးကလုံးဝကိုစန့်ကျင်လာတဲ့အခါမှာ तू လှုပ်တယ်လို့မဖြစ်တာတွေ तू ဒီ तू မှန်းတယ်လို့မဖြစ်လာတာတွေ तू ကြုံနေရတယ်ပေါ့နော်အဲအဓိကကတော့ပြည်သူရဲ့ထောက်ခံမှုမရတာပါပေါ့ပြည်သူထောက်ခံမှုမရတဲ့အတွက်ကြောင့်မလို့ဒါ तू လှုပ်သမျှတွေမဖြစ်ဘူးအဲ့တော့ကျတော့ तू အနေနဲ့လေထဲတိုက်ရင်စောင့်နေတယ်လို့ပဲ तू ပြောသမျှစကားအားလုံးကအကုန်လုံးအလကားဖြစ်နေတဲ့ပုံစံမျိုးပါပဲဗျဒါတည်းအားလည်းပြည်သူကတောက်လျှောက်လုံးဝလက်မခံတော့မှဖြစ်တဲ့အတွက်ပေါ့နော် तू အနေနဲ့ဘာတွေပဲဆက်ပြီးလုပ်နေလို့နေဘာတွေပဲပြောဆိုနေပြောဆိုနေဒါဒီပြေပြင်းနဲ့သူပြောတဲ့စကားတွေเนี่ยအများတန်းကွဲလွဲနေအောင်မယ်အများတန်းအဲ့လိုအကြောင်းအရာတွေပဲဖြစ်နေအောင်မယ်လို့တော့ကျွန်တော်တို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့အခုအာနာသိမ့်ပြီးတဲ့အချိန်တွေကကြည့်မယ်ဆိုရင်အာနာသိမ့်စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမဲအောင်လိုက်ဒီ February 1ရက်နေ့ကလေးကစပြီးတော့အာနာသိမ့်လိုက်တဲ့အခု၈လအတောအတွင်းမှာမြန်မာနိုင်ငံစီးပွားရေးတွေဒီလည်းပဲဟိုးအောက်ဆုံးကိုထိုးရောက်ထိုးကျသွားပြီးအဖက်ဖက်ကစိုးရိမ်မှုတွေအများကြီးဖြစ်လာတယ်အဲ့ဒီအပြင်standard army တို့ကြွေးကြော်တဲ့စစ်တပ်ကြီးတော်မှပျက်စီးလူနေပါဖြစ်နေတာကိုတခြားစစ်ကောင်းဆောင်တွေကဘာကြောင့်မျက်စိပိတ်ပြီးတော့အာဏာသိမ်းစစ်ကောင်းဆောင်ကိုထောက်ခံနေရတာလဲလို့ဘိုးကြီးထမြတ်ထင်ပါတယ်လေဟုတ်ကဲ့ဗျအဲအဲ့မေကွန်ဖြေရမယ်ဆိုတော့ဘောနော်ဒီလက်ရှိစစ်ကောင်းဆောင်တွေနေနေဘောနော်ယာလူကြီးပြီးလောက်ပိုင်ခွင့်တွေနေရာတွေရလာတယ်ဘောနော်ယာလူကြီးလာတာလည်းမျှတကယ်တမ်းဆိုရင်သူတို့အနေနဲ့ဘောနော်ဒီယာရူးတွေဒီလုတ်ပိုင်ခွင့်တွေအများကြီးရလာတာဟာဒီအောက်ခြေစစ်တီတွေအတွက်ပို့ပြီးလုတ်ပေးနိုင်တယ်ဆိုတော့အခွင့်အရေးရပြီလို့ခံယူရမှာပေါ့နော်အဲသူတို့အဲ့လိုခံယူချက်ထားရမှာအဲ့လိုခံယူရမယ့်အစားကိုဒီယာတွေကသူတို့အတွက်သူတို့မိသားစုအတွက်ကြီးပွားတိုးတက်အောင်လုပ်ဖို့အခွင့်အရေးရတယ်လို့မှားရင်းစာခံယူထားတဲ့အချက်ကအဓိကဖြစ်ပါလိမ့်မယ်ဒီအောက်ခြေစစ်တီတွေရဲ့အသက်သေဆုံးခြင်းတွေဒီပေးဆက်နေရတာတွေအဲသူတို့အနေနဲ့ဘယ်တော့မှလည်းအတိမတ်ပြုလာမှာမဟုတ်ဘူးပေါ့နော်ဒီအောက်ခြေကဒီစစ်သားတွေရဲ့ဘဝဟာဒီတိုင်းပဲဆက်သွားနေမှာပေါ့နော်ဒီတိုင်းပဲပြိုလဲနေမှာပဲပေါ့နော်ဒါမဲ့သူတို့အနေနဲ့ကြတော့ဒီမှားယွင်းတဲ့ခံယူချက်ကြီးခါထားတဲ့အတွက်ပေါ့နော်ကျွန်내အရာရှိကြီးတော်တော်များများကလည်းအဲ့လိုခံယူထားတဲ့အတွက်ကြောင့်ဒီလိုအခြေအနေတွေဖြစ်နေတာလို့ကျွန်တော်တို့မြင်ပါတယ်ခင်ဗျာအခုဆိုရင်စစ်တပ်ကနေပြီးတော့ဒီတနိုင်ငံတော်မှာတိုက်ပွဲတွေကိုရင်ဆိုင်နေတဲ့အခါမှာလာပိုင်းလောက်သာတက်တန်းရှိသေးတယ် PDF တွေနဲ့ရင်ဆိုင်တဲ့အခါမှာဟာအထီးကကြာဆုံးတည်ဆုံးမှုတွေများနေတဲ့အခြေအနေမျိုးကိုကျွန်တော်တို့တွေ့ရတာရှိပါတယ်။အဲ့တော့စစ်တပ်ဒီအခုလောက်ထိဘာကြောင့်တေကြီးပျက်စီးတာတွေများလာတယ်လို့ဘိုးကြီးစာနေအောင်ထင်ပါတယ်လေ။ဟုတ်ကဲ့အဓိကနှစ်ဘွဲ့ကြားမှာအဓိက
ကွာချနေတာဒီစိတ်သက်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီဘက်ကပြည်သူ့ကာကွယ်ရေးတပ်မတော်သားအဖွဲ့ဒီတင်းနှက်ဆင်းလာလာပိုင်းလောက်ပဲရှိပေမဲ့သူတို့ရဲ့ရင်ထဲမှာအမုံတရားတွေဒီလက်စားချေလိုစိတ်တွေမတရားဖိနှိပ်ခံရတဲ့မတရားဖိနှိပ်ခံဟိုမတရားဖိနှိပ်ခံရတဲ့စသဖြင့်ဒီလိုမျိုးတွေကိုရင်မထဲမှာအမုံတရားတွေရှိနေတာဖြစ်တဲ့အတွက်လာပိုင်းလောက်ပဲရှိသေးပေမဲ့လည်းဒီကလေးတွေဟ
ဟိုဓမ္မနဲ့အရပါဆိုလို့ရှိရင်ဓမ္မဘက်ကနေတိုက်နေတာဖြစ်တဲ့အတွက်အဓိကအောင်စိတ်နဲ့တိုက်နေတာကြောင့်ဒီလိုဘက်စက်ကောင်စီအနေနဲ့အထိနာနေတာဖြစ်ပါတယ်နောက်ပြီးတော့ဒီစက်ကောင်စီရဲ့တက်တည်နေလဲလက်ရှိအခြေအနေမှာပေါ့နော်ဒီနိုင်ငံနိုင်ငံများမှာစစ်မှန်တာအများကြီးကိုရင်ဆိုင်နေရတာဖြစ်တဲ့အတွက်အရှေ့တန်းပြီးရင်ရှေ့တန်းဟိုအဓိကတော့စစ်ပန်းနေတာပေါ့ခင်ဗျာအမိသားစုတွေနဲ
ဟုတ်ကဲ့အဲ့တော့ဗိုလ်ထမြတ်အနေနဲ့ကျွန်တော်ထပ်ပြီးတော့မိခင်တဲ့မိကုန်းတစ်ခုရှိပါတယ်အဲ့ဒါပထမပိုင်းမှာကျွန်တော်မိခင်တဲ့မိကုန်းနဲ့ဆက်ဆက်တယ်လို့ယူဆလို့ရပါတယ်ဒါဘာလဲဆိုတော့ အနာသိမ်းမှုကိုထောက်ပံ့မှုပေးနိုင်တဲ့စစ်ကောင်းဆောင်တွေကိုကာပါပေးပြီးတော့တိုက်နေတယ်တိုက်ပွဲတစ်ခုမှာအောက်ခြေရာစစ်တီတွေတေဆုံးသွားတယ်ဆိုရင်တော့မှအနာသိမ်းစစ်ကောင်းဆောင်တွေဟာဆိုရင်အတိမတ်ပြုတ်ကြမှာပြုတ်မဲ့အနေထားမျိုးရှိတယ်ဒါကဘာလဲဆိုတော့အခုမြေပြင်မှာတေသွားတဲ့စစ်သားတွေကိုကြည့်လိုက်မယ်ဆိုရင်ပြန်ပြီးတော့တော့မှမကောက်တဲ့အနေထားမျိုးရှိတာပေါ့လေအဲ့တော့အခုဒီတိုက်ပွ
ောက်ပြီလို့ပြောရမှာပေါ့နော်အဲတကယ်ဆိုရင်ပေါ့နော်ဒီစစ်တီဒီအောက်ခြေဒီရာရှိစစ်တီအနေနဲ့ပေါ့တချို့ဆိုရင်ရှေ့တန်းထွက်သွားတယ်အဲနှစ်ပေါက်အောင်နေရတယ်ရှေ့တန်းမှာတခါမှကျွန်တော်နောက်တန်းကိုပြန်လာဖို့ဆိုတာမလွယ်ဘူးပေါ့နော်ဒါပေမဲ့နောက်တန်းမှာရှိတဲ့မိသားစုကလုံခြုံလားဆိုတော့လေမလုံခြုံဘူးဘာဖြစ်လို့လဲဆိုတော့ဒီတချို့နေရာတွေမှာတချို့ဒီတနက်ကင်ဖွဲ့စည်းနေဖြစ်နေတဲ့နေရာတွေမှာရှေ့တန်းမှာရှိတဲ့ဒီစခန်းတွေမှာလည်းလာတိုက်ခံရတယ်ဒီနောက်တန်းမှာရှိတဲ့တရင်ဌာနချုပ်တွေကိုလည်းလာတိုက်ခံရတယ်အဲ့လိုဖြစ်တဲ့တော့ပေါ့နော်အဓိကအဲသူတို့ကြုံနေရတာပေါ့နော်ရန်ဟိုပေါ့စိတ်တက်ကစကြာစင်းနေတယ်ပေါ့နော်စကြာစင်းနေတယ်ပြီးရင်မိသားစုလည်းလုံခြုံမှုမပေးနိုင်ဘူးကိုကိုကိုလည်းကာကွယ်မှုမပေးနိုင်ဘူးအဲအဲ့လိုဖြစ်မျိုးတွေကြုံနေရတယ်ပြီးရင်တချို့ဆိုပေါ့နော်အဲသူတို့ရဲ့ဒီဓာတ်ပေါ်လီသူတို့အသက်တွေပေးပြီးသွားတာတော့မှသူတို့ရဲ့ဓာတ်ပေါ်လီတွေကိုဒီမိသားစုတွေအနေနဲ့မြင်ဝင်မရတာတွေရှိတယ်အဲပြီးစလွယ်ပေါ့နော်လက်လွတ်စပွဲကိုအတက်တချောင်းမဟုတ်တလို့ပဲပေါ့နော်ဆန္ဒမှုကင်းမဲ့စာနဲ့ဒါဆွန့်ပစ်ခဲ့တဲ့အလောင်းတွေလည်းအများကြီးပဲပေါ့အဲအဲ့လိုမျိုးတွေလည်းကျလို့ကြုံနေရတာဖြစ်တယ်ဒီလူသားချင်းဆန္ဒမှုဆိုတာလည်းသူတို့စီမှာထားမခံရဘူးအဲ့တော့အဲ့လိုစစ်တီတွေအနေနဲ့ပေါ့နော်ဒီငါတို့ခေါင်းဆောင်တွေကငါတို့အပေါ်မှာအဲခေါင်းဆောင်မှုတာဝန်ခံမှုတာဝန်ယူမှုစိတ်ရှိရလားဆိုပြီးတော့စဉ်းစားဆုံးဖြတ်ဖို့အချိန်ရောက်နေပြီဆိုတော့ကျွန်တော်တို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ဗိုလ်ကြီးစာနေအောင်နေနဲ့ကြတော့ရောအခုလိုမျိုးအနာသိစ်ခေါင်းဆောင်တွေဒီဘလို့လူမျိုးဖြစ်တယ်လဲဆိုတဲ့အကြောင်းအရာကိုစဉ်းစားမိခဲ့တာရှိပါသလားဘယ်လိုစဉ်းစားမိခဲ့တယ်ဆိုရင်ဘလို့မြင်မိတယ်လဲအပေါ်ပိုင်းကစစ်ခေါင်းဆောင်တွေရဲ့ပေါ်ပါပေါ့လေဟုတ်ကဲ့ခုနဗိုလ်ကြီးထက်မဲ့ပြောသွားတယ်လို့ပါပဲခင်ဗျဟိုလူတက်တချောင်းကိုကျွန်တော်တို့ဟိုသူတို့အသက်တွေကိုပေးခဲ့ပြီးရအောင်ပါမိသားစုနဲ့ပြန်တွေ့ခွင့်မရတာတွေနောက်လူတက်တချောင်းမဟုတ်တယ်လို့ပဲပေါ့နော်ဟိုလူသားချင်းစာနာထောက်ထားမှုကင်းမဲ့စွာနဲ့ဟိုဆုံးပြခဲ့တာဒီစသဖြင့်ဒီလိုမျိုးပြည့်ရတဲ့ရှိတာဖြစ်တဲ့အတွက်ဟိုအဓိကတော့ကိုယ့်ရဲ့ခေါင်းဆောင်ဒီဟိုခေါင်းဆောင်ကောင်ပီတာသလားတာဝန်ယူစိတ်တာဝန်ချက်သိရှိရလားစသဖြင့်ဒီလိုအမြင်မျိုးတွေကိုသုံးသပ်တဲ့အချိန်ရောက်လာပြီလို့ကျွန်တော်ယူဆပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့တချို့ကသုံးသပ်တာတော့ရှိပါတယ်အာနာရှင်စိတ်ဝင်တဲ့သူတွေပေါ့အခုအပေါ်ပိုင်းရာထူးကြီးလာတဲ့သူတွေတော်မြင်မှသိစိတ်ဝေဒနာကိုခံစားနေရတဲ့သူတွေဆိုပြီးတော့သုံးသပ်တာတွေရှိအားလုံးလဲဆိုတော့သူတို့ဒီသူတို့အာနာတိမြေသူတို့အကျိုးဖြစ်ထွန်းရေးကိုပဲကြည့်ပြီးတော့အောက်ခြေမှာရှိနေတဲ့သူတွေဘယ်လိုပဲတည်တည်မတည်တည်သူတို့မစင်စားဘူးပေါ့နော်အဲ့ဒီတော့ကြောင့်မလို့စစ်ကောင်းဆောင်တဲ့ဒီစိတ်ဝေဒနာတွေဖြစ်တယ်ဆိုပြီးတော့သုံးသက်ကြတာရှိတယ်အဲ့ဒီပုံမှာဘိုးကြီးထမြတ်ဘယ်လိုမြင်သလဲဟုတ်ကဲ့ဟိုပြောရရင်ပေါ့နော်ဟိုရရင်ပြောရမယ်ဆိုရင်ဒါအာနာယူတာပါပဲပေါ့နော်အခုပြောတဲ့စိတ်မနှက်ဘူးလို့ပဲ
ပြောလို့လည်းရတယ်ပေါ့နော်ဒီခံယူချက်လွဲမှားတယ်ပေါ့သူတို့အနေနဲ့ဒီနေရာကိုရလာတယ်ဒီလိုအခွင့်အာဏာတွေရလာတယ်ယာလူကြီးလာတယ်အဲအလုပ်ပိုင်ခွင့်တွေပုံများလာတယ်ဆိုတာဟာဒီလက်အောက်ငယ်သားစစ်တီရဲဘော်တွေကိုပြန်ကြည့်ဖို့ခွင့်ရေးရတယ်လို့မဟုတ်တွေးပဲနဲ့ပေါ့နော်ဒီသူတို့ကောင်းစားဖို့ရေးသူတို့မိသားစုကောင်းစားဖို့ရေးဖို့ပဲပုံပြီးရှေ့ရှုနေတယ်အဲအဲ့လိုတွေဖြစ်တဲ့အတွက်အဲ့လိုလူမျိုးတွေကိုခုနကောင်သူတော်လူမျိုးသတ်မှတ်လို့ရပါတယ်ပေါ့ဟုတ်ကဲ့အာဘိုးကြီးစာနေအောင်အနေနဲ့အခုဒီစကဝိုင်းဆွေးနွေးပွဲမှာနောက်ဆုံးအနေနဲ့အာဖြစ်ဆက်ပြောစီရမှာရှိတယ်ဆိုရင်လည်းပြောပြပေးစီလိုပါလားဟုတ်ကဲ့အဓိကတော့ဒီတထဲမှာကြံနေခဲ့တဲ့စစ်သားအနေနဲ့အရာရှိစစ်တီအနေနဲ့ပေါ့နော်ဟိုပြည်သူလူထုအနေနဲ့ပြည်သူဘက်ကိုယက်တည်လာမယ်ဆိုရင်ကျွန်တော်တို့တကားပိတ်လိုက်တာတွေမရှိပါဘူးခင်ဗျာအချိန်မရွေးပြည်သူလူထုကကြိုးဆိုနေပါတယ်အခက်အခဲရှိမယ်ဆိုတာမှန်မိမဲ့လေပြည်သူလူထုဒီဘရောမအငံမထားပါဘူးခင်ဗျာပြည်သူဘက်ကိုယက်တည်ဟိုပြည်သူမျက်နှာကိုကြည့်ပြည်သူဘက်ကိုယက်တီလာတဲ့ပြည်သူစစ်သားတယောက်ကိုပြည်သူအနေနဲ့ဘရောမအငတ်ထားမှာမဟုတ်ပါဘူးလို့ဒါအာမခံပါလေခင်ဗျာဒါကြောင့်မလို့အမြန်ဆုံးပြည်သူတိုင်အောင်နားထောင်ပြီးတော့ပြည်သူဘက်ကိုဥပြောင်းယက်တီလာဖို့ပဲကျွန်တော်ပြောလို့ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါဘိုးကြီးထက်မဲ့အနေနဲ့လဲနောက်ဆုံးအနေနဲ့အာဒီစကဝိုင်းပါဖြစ်ဆက်ပြောကြရမှာရှိရယ်ဆိုရင်လည်းပြောပေးစီလို့ပါအဲဟုတ်ကဲ့ဗျဟိုနောက်ဆုံးအနေနဲ့ပြောချင်တာကဘောနော်ဒီတမ်ဘောထဲမှာရှိနေတဲ့လက်ရှိတာဝန်ထမ်းဆောင်နေတဲ့ဒီစိတ်သက်ပြေဝတဲ့တမ်ဘောသားတွေအနေကိုနေနေပါတော့ဒီသူတို့တချို့တွေမှာဒီသူတို့ကိုယ်တိုင်ကပြည်သူဘက်ကိုယက်တည်နေတယ်ဆိုရင်တော့မှပေါ့နော်ဒီမိသားစုဝင်တွေဖြစ်တဲ့ဇနီးရတော့လကောင်းသားသမီးရတော့လကောင်းပေါ့နော်မိဘတွေရတော့လကောင်းအဲ့လိုမျိုးဒီပြည်သူဘက်ယက်တည်လိုက်တဲ့အခါမှာကြုံတွေ့ရမယ့်အခက်အခဲတွေကိုလက်မခံနိုင်လို့သူတို့စီတီအမ်လို့ဖို့တားဆီးနေရမျိုးရှိတယ်ပေါ့နော်အဲအဲ့လိုမျိုးတွေကမဖြစ်သင့်ဘူးလို့ကျွန်တော်တော့မြင်တယ်ဒီကိုယ့်ရဲ့ယောက်ျားအဲကိုယ့်ရဲ့ဒါကောင်းတဲ့ဆုံးဖြတ်ချက်ကိုဖြတ်ဆုံးဖြတ်ချက်ချနေပြီဆိုရင်ဒီပို့ပြီးတော့ဆုံးဖြတ်ချက်ခိုင်မအောင်လုပ်ပေးတင်တယ်လို့တော့မြင်တယ်ပြီးတော့ဒီမိသားစုဝင်တွေကလည်းဒီ CDM လုပ်ရမှာအရန်အရေးပါတဲ့သူတွေဖြစ်တယ်ဆိုတာကိုလည်းသိသိရှင်တယ်အဲပြီးတော့ဘောနော်အခုလိုမျိုးစိတ်တပြေသွားတဲ့တမလို့သားတွေပြည်သူ့ဘက်ယက်တည်လာပြီဆိုရင်ပြည်သူကလည်းလုံးဝဝမ်းပတ်တတာနဲ့ကြိုးစိုးနေတယ်အဲလုံးဝဖိဖိမမကူညီမှုမျိုးတွေလည်းအများကြီးလုပ်ပေးနေတယ်ဆိုတာမျိုးကိုသိစေချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုလိုမျိုးဝေရောက်ဆွေးနွေးပေးကြတဲ့ဗိုလ်ကြီးထမြောက်ရောအော်ကျွန်တော်တို့ကျေးဇူးတင်ပါတယ်အဲ့တော့နောက်တစ်ပတ်ဒီမှာလည်းကျွန်တော်တို့ပြည်သူစစ်သားပြောစကားအစီအစဉ်မှာတပ်မတော်တွေကနေပြီးတော့ CDN လှုပ်လာခဲ့ကြတဲ့တပ်မတော်ရာရှိစစ်တီတွေရဲ့ဒီအမြင်သဘောထားတွေကိုထပ်မံတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဆက်မကြည့်ရှုအားပေးကြပါဦးခင်ဗျာကျွန်တော်အောင်သူပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ